အားလုံးမင်္ဂလာပါကျွန်တော်ကတော့ AN Channel က AN ပဲဖြစ်ပါတယ်ကျွန်တော်ရဲ့ Channel လေးကတော့ဂျပန်စာနဲ့ဂျပန်ရင်းမှုတွေကိုတင်ဆက်ပေးနေတဲ့ Channel လေးတစ်ခုပဲဖြစ်ပါတယ်ဒီနေ့ကျွန်တော်ဒီဗီဒီယိုလေးလောက်ရတဲ့ကျွန်တော်ရည်ရွယ်ချက်ကပေါ့နော်အဲကျွန်တော်ကိုစပြီးတော့ YouTube စလုပ်ထဲရအခုချိန်ထိတောက်လျှောက်အားပေးပံ့ပိုးပေးခဲ့တဲ့ဒီ Subscriber တွေရောကျွန်တော် Subscribe မလုပ်ထားတဲ့အပြင်ကနေပြီးဂျပန်စာလေးလာနေတဲ့ညီကိုမောင်နှမတွေအားလုံးကိုကျွန်တော်ဒါကျေးဇူးတင်စကားလေးပြောခြင်းနဲ့ဗီဒီယိုပဲဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုနဲ့အတူပေါ့နော်ကျွန်တော်ကို YouTube ကနေပေးတဲ့ Saver Claim Button လေးပေါ့နော်ဒီနေ့ကျွန်တော်လက်ထဲကိုရောက်လာပါပြီဆိုတော့ကျွန်တော်အားလုံးနဲ့အတူတူဒါလေးကို Unbox လုပ်ခြင်းနဲ့ပေါ့နော်ဆိုတော့ Unbox ဆိုတာတက်အဲကျွန်တော်တယောက်တည်းရင်ခုန်တာမျိုးမဟုတ်ဘဲနဲ့အတူတူပေါ့အတူတူရင်ခုန်ကြည့်ကြည့်နေ။ဒါကြောင့်ဒီနေ့ဒီဗီဒီယိုလေးကိုလုပ်လိုက်ရခြင်းပဲဖြစ်ပါတယ်။ကျွန်တော်တို့ဒီဟာလေးမလုပ်ခင်ပါတော့ကျွန်တော်ရဲ့ channel လေးကိုကျွန်တော်စပြီးတော့အဲစူးစားပြီးတိဆောက်ခဲ့တာအခုဆိုရင်ဒါ3နှစ်ထဲမှာရောက်ပြီပေါ့နော်။ဆိုတော့3နှစ်ထဲမှာကျွန်တော်ဒါပထမဆုံးရတဲ့ award လေးတစ်ခုပါ။ဒီကောင်က subscriber 3000ပြည့်ရတဲ့ saver button ပေါ့နော်။ဒါလည်းအားလုံးနေပါတပီးသားဖြစ်မှာပါ။ဆိုတော့ဒီ button လေးကိုရတာကကျွန်တော်ဒီနှစ်2024တလာပိုင်းကနေစပြီးရတာပေါ့เนาะဒါပေမဲ့ကျွန်တော်ကမြန်မာပြည်မှာကဒီဆိုလျှောက်လို့မရဘူးလीเนาะအဲ့အတွက်ကျွန်တော်ဒီဂျပန်မှာရှိတဲ့ကျွန်တော်ရဲ့မိတ်ဆွေလိမ့်စာနဲ့ကျွန်တော်လျှောက်လိုက်တာပေါ့လျှောက်လိုက်တော့ဒီဟာလေးကဂျပန်ကိုရောက်တာတလာပိုင်းနဲ့ရောက်နေတာအဲသူကလည်းမအားတာနဲ့เนาะအဲကျွန်တော်တို့အခုမှပဲလူဂျုံနဲ့ထည့်ပေးနေတယ်ကျွန်တော်စီကိုရောက်လာတာဆိုရတာတော့9လရှိပြီအဲကျွန်တော်အခုမှတွေ့ရမှာပေါ့နော်ဆိုတော့အားလုံးကျွန်တော်နဲ့အတူတူဒါလေးတစ်ချက်လောက်ဖောက်ကြည့်လိုက်ရအောင်ဗျာနော်ဒီကောင်လေးပါကျွန်တော်ကတော့ဂျပန်လိပ်စာပေးထားတာပေါ့နော်အဲတခြားလူတွေကြတော့လဲထိုင်းလိပ်စာတို့ကိုယ့်ရဲ့အဆင်ပြေတဲ့နိုင်ငံတနိုင်ငံငယ်လိပ်စာနဲ့ကျွန်တော်တို့ပို့လို့ရတယ်ပေါ့နော်โอเคပါ गे ဖောက်ပါပြီဗျာစကားကြီးဖောက်မယ်ငါလာကြပြီဆိုတော့ဘူးဝင်အောင်มาတိတ်ပြီးတော့ဟောမဖြစ်ချင်တော့ထုတ်ပို့မှုလေးတော့ကောင်းပါတယ်ဖြစ်ကြပါတနံအလေးရတော့ဗာလေးလေးတော့ကျွန်တော်လည်းမသိဘူးဗျာဒါ congratulation လုပ်တဲ့ကျွန်တော်တို့ကျွန်တော်ရဲ့ milestone တစ်ခုပေါ့နော်ကျော်ဖြတ်သွားတဲ့ကတ်လေးပါဒီကတ်လေးတကတ်ပါပါတယ်ပြီးရင်ပြီးရင်တူတာဒီမှာကcertificate လို့ပုံစံလေးပေါ့เนาะစာရေးလေးတွေ့ရပါပါတယ်เนาะအတူကတော့ကျွန်တော်တို့ဒီဘဝမမေ့အောင်ထင်ပါတယ်ပေါ့เนาะစာကြေတုံးက subscriber ဘယ်လောက်လဲဆိုတာမှတ်မိတာပေါ့เนาะပြီးတော့ကိုယ့်ရဲ့ subscriber အယောက်100အယောက်1000ကနေပြီးတော့မှအခုအယောက်3000ရသွားတယ်ပေါ့เนาะဒါဒီ certificate လေးပါသူရဲ့ YouTube CEO လက်မှတ်လေးပါတယ်ဒါလေးလည်းရပါတယ်ကဲကျွန်တော်တို့နောက်ဆုံးကြည့်ခြင်းနေတဲ့ဒါ YouTuber တိုင်းကျွန်တော်တို့လူချင်းနဲ့ကျွန်တော်တို့ရဲ့စုလေးပေါ့ Saver button လေးပဲဖြစ်ပါတယ်။ကဲကျွန်တော်တို့အတူတူကြည့်လိုက်ရအောင်။နင်းနေတော်တော်လှပါတယ်နော်။ Oh my god. And Japan.subscriber တသိဒါတော့ကျွန်တော်ခုကြာသွားပြီပေါ့နော် subscriber တသိရနေပြီးတော့ကျွန်တော်တို့ subscriber နောက်ထပ် 1 million ပြည့်တဲ့အထိဆက်လက်ပြီးတော့ကြိုးစားရအောင်ပါပါဒါလည်းကျွန်တော်တို့အားလုံးရဲ့အဲပံ့ပိုးကူညီဖေးမမှုတွေကြောင့်ကျွန်တော်ရရှိခဲ့တာပေါ့နော်ဆိုတော့အဲ့ဒီအတွက်ကျွန်တော်အားလုံးကို
ြန်ပြီးတော့ကျွန်တော်တို့အားလုံးကိုပြန်ပြီးတော့ကျွန်တော်တို့ဒီဂျပန်စာကိုလေ့လာနေတဲ့ညီကောင်မောင်နှမတွေအတွက်ပေါ့နော်ပို့ပြီးထိရောက်မဲ့တကယ်လက်တွေ့မှာအသုံးဝင်မဲ့အစဉ်ပြေမဲ့အကြောင်းအရာတွေနော်အချက်လက်တွေကိုကျွန်တော်ပို့ပြီးတော့တင်ဆက်ပေးသွားပါမယ်အဲကျွန်တော်လည်းတစ်ခါလေးကြာရင်ဗီဒီယိုကလုံးဖြစ်လိုက်မလုံးဖြစ်လိုက်နဲ့ကျွန်တော်တို့ဒီမအားတဲ့အခါလေးတွေရှိတယ်ပေါ့နော်ဒါပေမဲ့ဒီစူရီကိုမြင်လိုက်ပြီးကတည်းကစိတ်မှဆုံးဖြတ်ချက်တစ်ခုအားချလိုက်တယ်အမြဲတမ်းဗီဒီယိုတွေကိုတင်ဆက်ပေးသွားပါမယ်နော်အကောင်းတကအကောင်းဆုံးဖြစ်အောင်တီချာခိုင်မာပြီးတော့ကျွန်တော်တို့ဒီစစ်မှန်တဲ့အချက်လက်တွေကိုပဲ share တင်လုပ်သွားပေးပါမယ်ဆိုကျွန်တော်ဒီလိုဒီစူလေးရအောင်အလုံးဒီကုညီပေးခဲ့ကြရတယ်ပေါ့เนาะတယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးပဲတင်ရှိပါတယ်ကျွန်တော်ရဲ့ channel လေးကို subscribe မလုပ်ရသေးတဲ့သူများရှင်လည်း subscribe လုပ်သွားပေးဖို့ကျွန်တော်မေတ္တာရပ်ခံပါတယ် subscribe လုပ်သွားလုပ်ထားတဲ့ညီကောင်မောင်နှမတွေလည်းနောက်ထပ် video တွေကိုဆက်လက်အားပေးဖို့ကျွန်တော်ဒီကနေ့တောင်းဆိုပါတယ်ပေါ့เนาะဒီ video လေးကတော့ဒီလောက်ပါပဲထပ်ပြီးတော့ဗီဒီယိုတွေအများကြီးလုပ်ပြီးကြိုးစားပါအောင်မယ်ဆက်လက်အားပေးပါအောင်နောက်ထပ်ဗီဒီယိုတွေမှာကျွန်တော်တို့အမြဲတမ်းပြန်တွေ့မယ်ဘိုင်ဘိုင်